မင်္ဂလာပါရှင်ကွန်ပျူတာကွင်းကွန်ပျူတာ training center မှာကြိုဆိုပါရစေကျွန်မကတော့ကွန်ပျူတာကွင်းရဲ့ Burner and Trainer ဒေါ်နန်ကျောက်ခိုင်ပဲဖြစ်ပါတယ်ရှင်ကျွန်မဒီနေ့ Excel နဲ့ပတ်သက်ပြီးတော့အထွေထွေဘဝတုဒ္ဒနောက်ထပ်သင်ခန်းစာတစ်ခုကိုထပ်ပြီးတော့ညဝေပေးပါမယ်ရှင်ဒါဆိုရင် Excel သင်ခန်းစာလေးကိုစပြီးတော့ကြည့်လိုက်ကြရအောင် Okay ဒီနေ့တစ်ချက်ကဘာသင်ခန်းစာလေးကို sharing လုပ်ပေးခြင်းလဲဆိုတော့ကျွန်တော် Excel မှာဒီ table ပေါ့နော် table လေးတောင်းလိုက်ခြင်းအပြင်ကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့တက်ဆက်ထားတဲ့ဒီ data တွေလုပ်ငန်းတွေမှာဘယ်လောက်ထိမြန်ဆန်သွားမလဲဆိုတာကိုတကယ်လို့ဒီ Excel ရဲ့ format as table လို့ခေါ်တဲ့ table တိစောက်ရတဲ့ဒီအားသာချက်တွေကိုတကယ်ကရှင်းပြပေးသွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့စလိုက်ကြရအောင်ဒါလေးကတော့ကိုယ့်ကိုရိုက်ထည့်လဲရတယ်เนาะဒါကြောင့်မလို့ဒီရဲ့လောက်ထားတဲ့သင်ခန်းစာ lesson file เนาะဒီချိန်ချမပေးတော့ဘူးကိုယ့်ကိုပဲရေးလိုက်ပါเนาะရေးပြီးတော့မှဒီသင်ခန်းစာလေးကိုဒီချိန်ဘာမှမထည့်ထားဘူးဘာ format မှလည်းမထည့်ထားဘူးအဲ့တော့ဒီသင်ခန်းစာလေးကိုဒီချိန်တို့ကဒီပုံစံလေးကိုအရင်ဦးဆုံးဒီလို format as table ဆိုပြီးတော့ဇာတ်လေးတိစောက်လိုက်ပါမယ်ရှင်အဲ့တော့ select ကလေးအစားအဆုံးပေးလိုက်ပါပြီးသားပြီဆိုရင်တော့ format as table တွေကကိုကြိုက်နေတဲ့ table style တစ်ခုကိုယူလိုက်ပါမယ်ရှင်ပြီးသားရင်တော့ဒီအပေါ်မှာကိုက select မှတ်ထားတာဖြစ်တဲ့အတွက်ဒီမှာ A1 is to F ဘယ်လောက်လဲ14ဆိုတဲ့ဥစ္စာကို select area ဝင်ပြီးသားမှာဒီကလို့ကိုကထပ်ပြီးတော့တိုးချင်နေဆိုလို့ရှိရင်လည်းဒီမှာ select မှတ်ပြီးတော့ cursor ချကိုလိုအပ်တဲ့ cell rate ကို select မှတ်ပြီးလို့ရပါတယ်ရှင်ဒါကတော့ select မှတ်ပြီးသားဆိုတော့ပြန် select မမှတ်တော့ဘူးเนาะဒီတော့ရင်သူရဲ့အောက်တက်မှာ my table has header တဲ့ my table ကိုယ့်ရဲ့ table ကနေပြီးတော့တဲ့ has header ပထမအဆုံးခေါင်းစဉ်အဖြစ်ထားရှိမလားလို့ပြောတာเนาะအဲ့တော့ကိုကခေါင်းစဉ်ရိုက်ထားတာမရှိဘူးဆိုလို့ရှိရင်เนาะခေါင်းစဉ်ရိုက်ဖို့အတွက်ကျွန်တော်အမှန်ချင်းလေးဖြုတ်ခဲ့လိုက်ပေါ့เนาะအဲ့တော့ဒီမှာတော့ခေါင်းစဉ်ကရိုက်ပြီးသားဖြစ်တဲ့အတွက် my table has header ကိုအမှန်ချင်းကလေးပေးခဲ့လိုက်ပါမယ်ပြီးသားရင်တော့ okay ပေးလိုက်ပါဒါဆိုရင်တော့ဒီမှာ table format လေးရောက်လာပါပြီเนาะအဲ့တော့ table format လေးရောက်လာပြီဖြစ်တဲ့အတွက်တကယ်လို့ဒီ table ထဲမှာဒီဝင်လေးနဲ့ကြည့်ပါမယ်တကယ်လို့ဒီ table ထဲမှာကစားဒီလိုမျိုး select ပေါ့နော် select area ဝင်နေတယ်ဆိုလို့ရှိရင်အပေါ်မှာ table to design ဆိုပြီးတော့ပေါ်ပါတယ်အပြင်မှာချလိုက်တယ်ဒီ area ထဲမှာမဟုတ်ဘဲနဲ့ cell ကွက်ဒီအပြင်ဘက်မှာချလိုက်တယ်ဆိုလို့ရှိရင်တော့အပေါ်မှာ table to design ဆိုပြီးတော့เนาะဒီလိုမျိုးလေး table to design ဆိုပြီးတော့ပေါ်လာမှာမဟုတ်ပါဘူးရှင်အဲဒါကြောင့်မလို့ဒီ cell area တွေကိုနှိပ်လိုက်ပါဒီကိုယ့်ရဲ့ cell area ပေါ့เนาะ table area တွေကိုနှိပ်လိုက်ပါနှိပ်လိုက်မှသာနဲ့အပေါ်မှာ table to design ဆိုပြီးတော့ပေါ်လာပါလိမ့်မယ်အဲ့တော့ဒီကျတို့ဒီထဲမှာ Excel နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဒါဆိုရင်တော့ table ရဲ့အသားချက်လေးကိုစပြီးတော့ကြည့်လိုက်ကြရအောင်အပေါ်မှာ table to design ဆိုတဲ့ဒီ tab လေးရှိပါတယ် design tab ထဲမှာပါဝင်တဲ့ group လေးတွေကလိုက်ပြီးတော့ကြည့်မယ် property ရှိမယ် tool ရှိမယ် external table data ရှိမယ်ပြီးတော့နော်ဒီမှာ table style option ရှိမယ် table style ဆိုပြီးတော့ရှိပါမယ်အဲ့တော့လွယ်တာနဲ့စပြီးတော့ရှင်းပြပါမယ်အဲ့တော့အရင်ဦးဆုံး table style option ကနေစပြီးတော့ကြည့်ပါ table style option ဒီကိုယ့်ရဲ့ယူထားတဲ့ table နဲ့ပတ်သက်ပြီးတော့ကိုဘလို့ table အရောင်လေးတွေကြိုက်တယ်လဲလိုက်ပြီးတော့ရွေးချယ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာလိုက်ပြီးတော့ကိုကြိုက်တဲ့အရောင်လေးတွေကိုထပ်ပြီးတော့ရွေးချယ်ပြီးလို့ရပါတယ်မလို့ချင်တော့ဘူးဆိုလို့ရှိရင်လည်းဒီမှာ clear ဖြတ်ပလိုက်လို့ရပါတယ်အသစ်ခေါ်မယ်ဆိုလို့ရှိရင်လည်း new table style ကနေခေါ်လို့ရပါတယ်နော်အဲ့တော့အခုလောလောဆယ်ကတော့ဒီထဲကနေပြီးတော့ပဲ table တစ်ခုကိုယူလိုက်ပါမယ်ယူပြီးသွားပြီဆိုလို့ရှိရင်ဒါဆိုရင် table style နဲ့က color ယူသုံးလို့ရမယ်ဒုတိယတစ်ချက်ကတော့ table style option မှာ table style option ထဲမှာအပေါ်ဆုံးကနေစကြည့်မယ် header row ဆိုတာကတော့အပေါ်ဆုံးက row button လေးကိုဖြောက်တာပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီရိုးဒီမှာ total row ပေါ့ total row လေးကိုနှိပ်လိုက်ခြင်းအပြင်အောက်မှာရှယ်တို့ရဲ့ဒီအောက်မှာ total ပေါင်းလက်ကလေးကိုတွက်เสียမလိုပဲနဲ့သူ့ရဲ့ total အကွက်လေးကိုနှိပ်လိုက်ညာဘက်မှာမြားလေးရှိတယ်မြင်ရလားမသိဘူး total အကွက်ကလေးကိုနှိပ်လိုက်ဒီမှာညာဘက်မှာမြားကလေးရှိတယ်အဲ့ဒီမြားကလေးကိုနှိပ်လိုက်တဲ့အခါမှာတွက်မှာဆိုလို့ရှိရင်တော့ဒီမှာ none တို့ average တို့ကောက်နမတို့ maximum minimum sum ဆိုပြီးတော့ကိုကြိုက်တဲ့ function တွေကိုရွေးချယ်အသုံးပြုပေးလို့ရပါတယ်ရှင်တော့ဒီကနေပြီးတော့ကိုကပေါင်းလက်ကိုလိုချင်တာဆိုရင်ဒီမှာ sum ကိုနှိပ်ခဲ့လိုက်ပေါ့ဒါဆိုရင်ကိုကအပေါ်မှာအဖြေတွေရှိပြီးသားဆိုရင်အောက်မှာ total ချလာမှာပဲဖြစ်တယ်နော်
Okay နောက်တစ်ခုကတော့ branded row branded row ဆိုတာကတော့ row တစ်ချောင်းချစီအရောင်လေးတွေကို format လေးတွေရိုက်ပေးထားတာပဲဖြစ်တယ်နောက်တစ်ခုက branded column တစ်ချောင်းချစီကိုအရောင်လေးတွေထည့်ပေးတာပဲဖြစ်တယ် first column ပထမ column ကိုတိတာတင်ကြားစေခြင်းနဲ့ bold တင်ခြင်းနဲ့ color လေးချင်းခြင်းနဲ့ဒီလိုမျိုးလေးတွေတခါတည်းထည့်ပေးလို့ရတယ် last column နောက်ဆုံး column ကိုထည့်ခြင်းပဲဖြစ်တယ်နော်အဲ့တော့ဒါလေးတွေကတော့ကိုကြိုက်တာယူသုံးလို့ရပါတယ်ပြီးရင်တည့်ရညာဘက်မှာ filter button နဲ့ filter button လေးကကျတော့ဒီမှာဒီမြားလေးနော်မြင်ရလားမသိဘူးအဲ့တော့ဒီမှာမြားကလေးတွေပါခေါင်းစဉ်တိုင်းမှာဒီမှာ filter button ဆိုတဲ့ဒီခလုတ်ကလေးပေါ့နော်အဲ့ဒါလေးပါပါတယ်အဲ့တော့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်တော့အောက်မှာဒီမှာပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီမှာတစ်ချက်ပြန်နှိပ်လိုက်ရင်တော့ဒီမှာပေါ်လာပါလိမ့်မယ်သူကဘာလုပ်တာလဲဆိုတော့ data တွေကိုစစ်ထုတ်ခြင်းတဲ့အခါမှာသုံးပါတယ်အဲ့တော့ filter နဲ့ပတ်သက်ပြီးတော့နောက်သင်ငယ်စာတစ်ခုမှအသေးစိတ်ထပ်ပြီးတော့ရှင်းပြပေးထားပါမယ်နော်အဲ့တော့ဒီမှာ filter ပါထပ်ပြီးတော့ရှင်းလိုက်မယ်ဆိုရင်ဗီဒီယိုကအရင်ရှည်သွားမှာဖြစ်တဲ့အတွက် table နဲ့ပတ်သက်ပြီးတော့ပြောချင်တဲ့ message တွေအရင်ကြီးများသွားမှာဖြစ်တဲ့အတွက်ဒီ filter button လေးကိုနောက်ထပ် video file တစ်ခုမှထပ်ပြီးတော့ရှင်းပြပေးပါမယ်ရှင် okay ဒါဆိုရင်တော့နောက်ထပ်table style option နဲ့ရပြီ table style နဲ့ရပြီဆိုရင်နောက်ထပ်ကျွန်တော်ဘာဆက်ကြည့်ရမလဲဆိုတော့ဒီမှာ property ကိုဆက်ပြီးတော့ကြည့်ပါမယ် property ထဲမှာ recite table ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ table ကိုက data တွေထပ်ပြီးတော့တိုးခြင်းနဲ့ဒါဆိုရင်တော့သူကဒီမှာ A1 ကနေပြီးတော့ F15 တိရှိတယ်အဲ့တော့ F15 တိမဟုတ်ဘဲနဲ့3ညတစ်လုံးထပ်ပြီးတော့တိုးလိုက်ပါမယ်ဘယ်လောက်ထိရောက်သွားမလဲဆိုရင်150တိရောက်သွားမယ် okay ဒါဆိုလို့ရှိရင်တော့ A1 ကနေပြီးတော့150အထိကို data တွေထပ်ပြီးတော့တိုးသွားမှာပဲဖြစ်ပါတယ်ဒါဆိုရင်ကိုကဒီမှာ data တွေထပ်ပြီးတော့ထပ်ထည့်မလားဒါမှမဟုတ်ကိုလိုအပ်တဲ့ data တွေထပ်ပြီးတော့ဆွဲမလားပေါ့နော်ဒါလေးတွေကိုကျွန်တော်တို့ဒီမှာသုံးပြီးလို့ရပါမယ်နော် okay ဒါဆိုဒီမှာ30ဒီသွားလိုက်မယ်အဲ့တော့ဒီထဲမှာကိုက item လေးထပ်ပြီးတော့ထပ်ထည့်ခြင်းနဲ့ဒါဆိုရင်ထပ်ထည့်လို့ရပါမယ်เนาะအဲ့တော့ VGA okay ပါပြီးသားဆိုတော့ enter ပဲခေါက်လိုက်မယ် router memory ပြီးတော့ရင် speaker ပေါ့เนาะပြီးတော့ရင် mouse ပေါ့ပြီးတော့ရင် keyboard ပေါ့ပြီးတော့ရင်တော့motherboard ပေါ့ကိုကြိုက်တာကိုဒီမှာရိုက်ထည့်လို့ရတယ်တကယ်လို့ရိုက်ထည့်ရမှာကြာတယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ data တွေတူတယ်ဆိုလို့ရှိရင်လည်း copy paste ချလို့ရပါတယ် okay ဒါဆိုရင်ကျန်တဲ့ဟာလေးကိုတော့ကျွန်တော် copy paste ချလိုက်မယ်နော် copy ဒါဆိုရင်ကိုကဒီမှာ select ကလေးပေး control C အောက်ကိုသွားမယ် control V ပေါ့ဒါဆိုရင်ကျွန်တော်ရဲ့ဒီအောက်မှာလိုသေးတယ်နောက်ခုထပ်ပေါ်လိုက်မယ် control C control V ဒါဆိုဒီလိုမျိုး data တွေထပ်ပြီးတော့တိုးချင်တဲ့အခါမှာကျွန်တော်တိုးလို့ရပါတယ်နော် okay ဒါဆိုတော့ဒီမှာရှိတဲ့ data အတိုင်းပဲဒီချက်ထပ်ပြီးတော့ copy ကူးလိုက်ပါမယ် control C control V ပေါ့ဒါဆိုရင်ဒီလိုမျိုးလေး data လေးထပ်ထည့်ချင်တဲ့အခါမှာလည်းထည့်ထည့်လို့ရပါတယ်နော်အဲ့တော့မလို့ချင်တော့ဘူးကိုကပြန်ပြီးတော့ဖြတ်ချင်တယ်ဟုတ်ပြီဒါဆိုရင်ပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်လည်းကိုကပဲတိဖြည့်ချင်တာလဲဒီကြည့်ပေါ့နော်သူရဲ့မူရင်းက73တိရှိရဆိုဖြတ်လိုက်လို့ရပါတယ်ဒလိနဲ့ဖြတ်လို့ရတယ်နော်အဲ့တော့ကိုကအဲ့လိုမဟုတ်ဘဲနဲ့ဒီကဒီမှာ copy paste လေးပြန်ရှာပြပြမယ် copy ကိုလိုက်မယ် control C ဒီမှာတစ်ချက်နှိပ်မယ် control V ဒါလေးကိုတော့ဒီက control လေးကိုဖိပြီးတော့မောက်လေးကိုဖိဆွဲလိုက်ပါမယ်ဒါဆိုရင်24ဒီမျိုးလေး data လေးထပ်ပြီးတော့တိုးချင်တယ်ကိုယ့်ကိုရိုက်တာပဲဖြစ်ဖြစ် copy ဆွဲတာပဲဖြစ်ဖြစ်ကိုယ်စိတ်ကြ data တွေထပ်ပြီးတော့တိုးချင်တယ်ဆိုလို့ရှိရင်တော့ recite table ကနေပြီးတော့အရွယ်အစားပြန်ပြင်ပေးလို့ရပါတယ်ရှင်အဲ့တော့ recite table ကိုပြန်ပြီးတော့ချုပ်ချင်တယ်ဆိုလို့ရှိရင်လည်းကိုကဒီမှာ150အထိမသွားချင်တော့ဘူး20အထိပဲသွားချင်ပါတယ်ဒါဆိုရင် select ချဒီမှာ20လို့ပြောင်း okay ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ data ဒီ20အထိပဲရှိတာကိုတွေ့ရပါလိမ့်မယ်အောက်က data တွေဒီမရှိတော့ပါဘူးเนาะ okay ဒါဆိုရင်တော့ table design တွေကနေပြီးတော့ recite table site တွေပြန်ပြင်လို့ရပြီပြီးရင်တော့အပေါ်မှာကျွန်တော် table name ပေးလို့ရပါလေဒါလေးကဝေအဲ့ဆိုရင် income ပေါ့နော်ဒါမှမဟုတ်ပေါင်ရှာဆိုလဲပေါင်ရှာပေါ့လေ income အဲ့ဒီမှာ income 1လို့ရေးချင်တယ်ဆိုလို့ရှိရင်ကျွန်တော်စပိတ်ချလို့မရပါဘူး underscore လေးခံပါမယ်ပြီးရင်1လို့ရိုက်ပါပြီးတော့ enter ခောက်ချပါအဲ့တော့ဒီမှာအရေးကြီးတဲ့အပိုင်းလေးက underscore လို့ခေါ်တဲ့ shift key နဲ့အနှုတ်ကလေးနဲ့เนาะအနှုတ်သင်္ကေတလေးနဲ့နှိပ်ပေးရမှာပဲဖြစ်ပါတယ်ပြီးတော့ရင်တော့ကျွန်တော်တို့ဒီမှာ
နောက်ထပ် resize တွေပဲပြီးသွားပြီဆိုလို့ရှိရင်နောက်ထပ်တစ်ခုကဘာလဲဆိုတော့ remove duplicate ပေါ့နော် remove duplicate ဆိုတာကတူညီနေသော data တွေကိုဖြတ်တာပဲဖြစ်တယ်နောက်တစ်ခု convert to range ဆိုတာကတော့မူရင်းသူက normal rate အနေနဲ့ပြန်ပြီးတော့ပြောင်းကျင်တဲ့အခါမှာ convert to range ကိုသုံးပေးလို့ရမယ်ပြီးတော့ရင်တော့ insert slicer data တွေကိုစစ်ထုတ်လို့ရမယ်အဲ့တော့ insert slicer လေးကိုစစ်ထုတ်ပြီးမှဒါလေးဒီနှစ်ခုကိုပြန်ပြီးတော့သုံးပြပါမယ်အဲ့တော့အခု insert slicer စစ်ထုတ်ဖို့အတွက်တကယ်လို့က discount amount နဲ့ amount တွေကိုတကယ်လို့ချပါမယ်เนาะအဲ့တော့ discount amount ကိုလိုချင်တယ်ဒါဆိုလို့ရှိရင် price က3000 discount ပေးထားတဲ့ amount ဒီ15သူတို့နှစ်ခုကိုမြောက်ချလိုက်ရင်ရပါပြီညီမျှချင်း price အမြောက်ပြီး discount အဲ့ဒီမှာ5ရဲ့နောက်မှာ percentage လေးမပါဘူးမပါတဲ့အတွက် keyboard ကနေပြီးတော့ shift K နဲ့ number 5နဲ့ကိုနှိပ်ပေးလိုက်ပါဒါဆိုရင်ရခိုင်နှုန်းသင်္ကေတလေးဝင်သွားပါပြီရခိုင်နှုန်းသင်္ကေတဝင်သွားပြီဆိုမှတည်းကျတို့ကသူ့ရဲ့တန်ဖိုးငွေကျလာမှာပဲဖြစ်တယ်အဲ့တော့ table တိဆောက်ထားတဲ့အားသာချက်ကတော့တကွက်ထဲတွက်ပေးရုံပါပဲကျန်တဲ့အကွက်တွေတွက်ပေးစရာမလိုပါဘူးเนาะအားလုံးတွက်ပေးသားဖြစ်နေပါလိမ့်မယ်နောက်တစ်ခု amount လိုချင်တယ် amount လိုချင်တယ်ဆိုတော့ညီမချင်း price တွေကနေပြီးတော့ a note discount amount နှုတ်ချလိုက်မယ်အနာခောက်ချလိုက်ဒါဆိုရင်တော့တကွက်ထဲတွက်ပြီးရုံနဲ့ data အားလုံးဒီတွက်ပြီးသားအားလုံးဖြစ်နေတာကိုတွေ့ရပါလိမ့်မယ်ပြီးရင်0ဒီမှာ total row လေးထည့်ထားတာဖြစ်တဲ့အတွက်ဒါလေးနော် total row လေးထည့်ထားခြင်းအပြင်အမှန်စစ်လေးထည့်ထားခြင်းအပြင်0ကဒီမှာ total ဆိုလို့ရှိရင်ညာလေးကိုနှိပ်ပြီးတော့ average လားကောက်လားကောက် number လား maximum လား minimum လားဆိုတာကိုတန်းပြီးတော့ရွေးချယ်ပေးလို့ရတယ်ဒီမှာဆိုလို့ရှိရင်လည်းdiscount amount total ကိုလိုချင်တဲ့ sum ကိုနှိပ်လိုက်မယ်ဒါကြတော့ discount သူ့ကိုလည်း10ကအကြီးဆုံးကိန်းနဲ့ကိုချခြင်းနဲ့ဆိုရင်20ပေါ့နော် price ကိုငယ်ဆုံးကိန်းနဲ့ချခြင်းနဲ့ဒါမှမဟုတ်ရေတွက်ရှင်တဲ့ account number လိုမျိုးလေးတကယ်လို့ရှာလို့ရပါတယ်ဒါဆိုရင်တော့ table နဲ့ပတ်သက်ပြီးတော့တကယ်လို့ဒီပေါင်းလိုက်လို့ရှိရင်သူ့ရဲ့ပထမတစ်ချက်ပေါ့နော်အားသာချက်လေးကိုသိခြင်းအပြင်ကျတို့ကပေါ်ကိုမြောက်စရာတွေမလိုဘူးတကွက်ချင်းစတိုင်းမြောက်စရာမလိုဘူးပေါ့နော်ပြီးတော့ copy ဆွဲစရာလည်းမလိုဘူးတကွက်တက်ရုံနဲ့10အားလုံးဒီတွက်ပြီးသားဖြစ်တယ်တကယ်လို့ကိုကတစ်ကြောင်းလေးထပ်တိုးခြင်းနဲ့ဆိုရင်ဒီမှာ cursor လေးချတက်ခောက်လိုက်ပါဒါဆိုရင်ဒီမှာတကွက်ထပ်ပြီးတော့တိုးပါတယ်နော် okay အဲ့ဆိုရင်ကျတို့ insert slicer လေးဆက်လိုက်ပါမယ် insert slicer တဲ့ကတကယ်ကဘာလေးရွေးလိုက်ခြင်းလဲဆိုတော့ item name လေးကိုရွေးလိုက်ပါမယ်ပြီးတော့ amount ကိုနှိပ်ပါမယ်ပြီးရင်တော့ okay လေးပေးလိုက်ပါမယ်ဒါဆိုရင်တော့ဒီမှာ amount လေးရောက်လာပြီဒီမှာ item name လေးလည်းရောက်လာပါပြီအဲ့တော့ဒီထဲကနေပြီးတော့ head disk ကိုလိုချင်တယ်ဟုတ်ပြီ head disk ကိုနှိပ်ချလိုက်ပါဒါဆိုရင် head ရဲ့တန်ဖိုးကိုထွက်လာပါပြီ headphone လိုချင်တယ်ဆိုရင် headphone ပါ keyboard ဆိုလို့ရှိရင်လည်းဒီမှာ keyboard ရဲ့ဒီမှာ copy ပွားထားဆိုနှစ်ခုပေါ့နော်အဲဆိုနှစ်ခု data နှစ်ခုရောက်လာပါလိမ့်မယ်တကယ်လို့ကိုကအရန်များလားအရန်များတယ် data တွေကအရန်များတယ်ဒီလိုမျိုးကြည့်ရတာတွေကအရန်ကြီးပဲအောက်ထိဆွဲချနေရတယ်ဆိုလို့ရှိရင်တကယ်လို့နောက်ထပ်လောက်လို့ရတဲ့နည်းလမ်းလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီကိုရေးထားတဲ့ item name တွေ amount ဒီ price တွေကို column လေးတွေခွဲလို့ရတယ်အဲ့တော့သူ့ကိုတစ်ချက်ကလေးနဲ့အပေါ်မှာ slicer 2ဆိုပြီးတော့ရှိတယ်ဒီမှာ slicer style အရောင်လေးတွေချက်လို့ပြောင်းလို့ရတယ်ပြီးရင်သူ့ရဲ့ညာဘက်မှာဒီမှာ column နော် column နဲ့ကအပေါ်က2ကိုနှိပ်လိုက်ပါဒါလေးကလည်း2ကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီမှာ column လေးနဲ့ခွဲထားပြီးသားဖြစ်တဲ့အတွက်တန်းပြီးတော့ရွေးချယ်ရတာတန်းပြီးတော့တိတာထင်ရှားစေတယ်တန်းပြီးတော့မြင်သာစေတယ်ပေါ့နော် okay ဒါဆိုလို့ရှိရင်ပြန်ပြီးတော့ဖြည့်ရှင်တယ်ဆိုလို့ရှိရင်ဒီမှာစီကရောပုံလေးကိုနှိပ်ချလိုက်နောက်တစ်ခုပြောမယ့်ဟာလေးကဘာလဲဆိုတော့ keyboard လိုချင်တယ် modern လိုချင်တယ် motherboard လိုချင်တယ်ဟုတ်ပြီဒါဆိုရင် keyboard ကိုတစ်ချက်နေဂျားရဲ့ data တွေမပါတဲ့အတွက် keyboard က control လေးကိုဖိချလိုက်ပါ modern ကိုနှိပ်ပါမယ်ပြီးရင် motherboard ကိုနှိပ်ပါမယ်ဒီသုံးခုရဲ့ data ဒီမှာကျလာပါလိမ့်မယ်နော် keyboard ရဲ့ modern ရဲ့ motherboard ရဲ့ okay မရဘူး clear ပြန်လုပ်လိုက်မယ် keyboard ရဲ့ modern ရဲ့ mother ရဲ့okay clear data အပေါ်ကအပြည့်စုံမမြင်ရဘူးဖြစ်နေတယ် okayဒီတိုင်းလေးရမယ်နော်မြင်ကွင်းလေးနည်းနည်းသေးလိုက်မယ်ဆိုတော့ပြောချင်တဲ့ data အားလုံးကမစုံဘူးဖြစ်နေတယ် okay အဲဆိုရင် head လိုချင်တဲ့ head ကိုနှိပ်ချလိုက် modern လိုချင်တဲ့ modern ကိုနှိပ်ချလိုက်ဒါဆိုရင် head ကို modern ကိုနှစ်ခုလုံးကြာလာတယ်နောက်တစ်ခု control လေးကိုဖိပြီးတော့ VGA gas ကိုနှိပ်ချလိုက်ပါဒါဆိုရင် VGA gas ရဲ့တန်ဖိုးလေးထွက်လာတယ်
control လေးကိုဖိပြီးတော့ motherboard ကိုနေချလိုက်ဒါဆိုရင် motherboard ရဲ့ data ကိုကြာလာတယ်အဲ့တော့ insert slicer တွေကမှ collagenous item လေးတွေကိုရွေးချယ်ပြီးတော့ select မှတ်ချင်တယ်ဆိုရင် control လေးကိုဖိပြီးတော့ line select မှတ်ပေးလို့ရပါတယ်ရမလား okay ရမယ်ဆိုလို့ရှိရင်နောက်လည်းတစ်ခုတကယ်လို့ကိုကအစင်လိုက်ဆိုကြည့်ကျင်တယ်ပေါ့နော်ပထမ column အစင်လိုက်ကိုပဲကြည့်ကျင်တယ်နောက်ထပ် column ကိုမကြည့်ကျင်သေးဘူးဆိုလို့ရှိရင်ပထမ column ကိုတစ်ချက်ကလေးနေဒီတစ်ခါကျရင် shift key လေးကိုဖိလိုက်ပါပြီးရင်တော့ wireless sorry ဒီပေါ့နော် modern ထိပဲကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာနှိပ်လိုက်လို့ရှိရင်အဲ့ဒီ data အကုန်လုံးကိုပဲတကယ်လို့ select မှတ်လို့ရတယ်နော်သူကအစအဆုံးဖြစ်တဲ့အတွက်ဒီလိုမျိုးသွားတာဖြစ်တဲ့အတွက်ကျတို့ကဒီလိုမျိုး select မှတ်လို့မရပါဘူးဘယ်လိုမှတ်ရမလဲဆိုတော့ shift key နဲ့ပေါ့နော်ဒီလိုမျိုးလေးပဲမှတ်လို့ရပါမယ်ဒီလိုမှတ်ရှင်နေဆိုရင်တော့ control ကိုပြီးမှတ်ချလိုက်ပေါ့နော်ဒါဆိုရင်ရလောက်မယ်လို့ထင်ပါတယ်ဒါဆိုရင် insert slicer လေးရဲ့အားသာချက်လေးကိုသိသွားပြီဆိုလို့ရှိရင်ကျတို့ table နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ခောက်မယ်အဲ့တော့အပေါ်မှာ slicer 2ဖြစ်နေတာဖြစ်တဲ့အတွက်ကျတို့ဇာတ်ထဲမှာတစ်ချက်နှိပ်လိုက်တဲ့အခါမှာ table 2ပြန်ဖြစ်တယ် slicer ကိုနှိပ်ထားတဲ့အချိန်မှာဆိုတော့ slicer 2ဖြစ်တယ်ဇာတ်ထဲကိုနှိပ်လိုက်မယ်ဆိုရင်တော့ဇာတ် table 2 design ပဲပြန်ဖြစ်သွားတယ်အဲ့တော့နောက်တစ်ခုကျန်တာလေးထပ်ပြီးတော့ကြည့်ရအောင်အဲ့ဒါကဘာလဲဆိုတော့ remove duplicate ပဲဖြစ်ပါတယ်ဆိုတော့ကကျတို့ပွားထားတယ်အဲ့ဒီပွားထားတဲ့ data တွေတူနေတယ်ဆိုရင်ကျတို့ပြန်ပြီးတော့ဖြတ်မယ်အဲ့တော့ကိုယ့်ရဲ့ data ထဲမှာတူနေတဲ့ data တွေပါရဲဆိုလို့ရှိရင် remove duplicate လေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ဒီမှာ select all ဆိုလို့ရှိရင်တော့ column ဆိုတဲ့နေရာလေးမှာကိုက select အကုန်လုံးကိုselect ပေးထားတယ်ဆိုလို့ရှိရင်ခေါင်းစဉ်အကုန်လုံးတူမှဖြတ်မယ်ပေါ့နော် select all ဆိုလို့ရှိရင်တော့ item name ဆို item တူတာနဲ့ဖြတ်မယ်ပေါ့နောက်က data တွေမတူလဲဖြတ်မယ် item တစ်ခုတူတာနဲ့ဖြတ်မယ်ပေါ့နော်အဲ့တော့ခုကျတို့က select all လေးပြန်ပြီးတော့ပေးလိုက်ပါမယ်အကုန်လုံးတူမှဖြတ်ပါမယ် okay ဒါဆိုရင်တော့ no duplicate value found နဲ့မတူညီတဲ့ data မတွေ့ပါဘူးတဲ့ okay ဘာလို့တူညီတဲ့ data တွေမတွေ့တာတော့ဆိုတော့ကျတို့ဒီမှာကြည့်လိုက်ပါဒီနံပါတ်စဉ် column မှာသူကဒီမှာ73 14 15 16ဆိုပြီးဒီလိုဖြစ်သွားရဲဆိုတော့ဒါမတူဘူးပေါ့နော်အဲ့တော့ကျတို့ item တူတာနဲ့ဖြတ်မယ်လို့ပြောလိုက်မယ်အဲ့တော့ remove cursor ပဲချခဲ့နော် remove duplicate ထဲကိုသွားပါနံပါတ်စဉ်မပါဘူးကျန်တဲ့အားလုံးတူတာနဲ့ဖြတ်ပါမယ်လို့ပြောလိုက်မယ် okay ဒါဆိုလို့ရှိရင်တော့ဒီမှာ 6 duplicate value found and remove နော်ရှောက်ခုတူတယ်ဖြတ်ပြလိုက်ပြီတဲ့ select unit value remain မတူညီတဲ့ data 14ခု remain ကျန်ပါတယ်လို့ပြောတာပဲဖြစ်တယ်အဲ့တော့ဒီလိုဖြတ်တဲ့အခါမှာဒီ select လေးတွေကအရေးကြီးပါတယ်ဒါလေးတွေကိုသေချာကြည့်ပြီးတော့ဖြတ်ပါနော်နောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့ convert to range မှာ convert to range ကတော့ table ကိုမူလ data အတိုင်းပြန်ပြီးတော့ပြောင်းချင်တဲ့အခါမှာ convert to range ကိုသုံးပါတယ်တစ်ချက်နေလိုက်ပါပြီးတော့ do you want to convert the table to say normal rate နော်ကိုယ့်ရဲ့ table ကိုတဲ့ normal rate ပြန်ပြောင်းချင်လားပြောင်းချင်တဲ့ yes ကိုနေလိုက်ပါဒါဆိုရင်တော့ insert slicer လည်းမရှိတော့ပါဘူးသူကတွက်ထားတဲ့ကျတို့အယောင်တွေ format တွေပဲကျန်ပါတော့မယ်เนาะဘာနဲ့တူလဲဆိုတော့ကျတို့အနာဖြစ်တယ်ဆိုရင်တန်ရာကျန်တယ်ပေါ့เนาะအဲ့တော့ table style လေးသုံးပြီးပြီဆိုရင် table format လေးကျန်တယ်ပေါ့လေဒါလေးတော့ကျတို့ရှိမယ်သူနဲ့ပတ်သက်ပြီးတော့အပေါ်မှာ table to format ဆိုတာမပေါ်တော့ဘူးကျတို့အယောင်လေးပဲကျန်ခဲ့ပါမယ်เนาะရမလား okay ဒါဆိုလို့ရှိရင်တော့ကျတို့ table နဲ့ပတ်သက်ပြီးတော့ဒါလေးကိုနားမလည်ဘူးဆိုရင်ထပ်ခါနားထောင်ကြည့်ပါဒီ table နဲ့ table လေးကိုကကျွမ်းကျင်ထားတယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းမှာဘယ်လောက်ထိမြင်မြင်ဆန်ဆန်တွက်ချက်လို့ရမလဲဆိုတော့ဒီသင်ခန်းစာလေးကအထောက်အကူဖြစ်ပါလိမ့်မယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးပဲစိတ်ချမ်းသာကြကိုကြီးကျန်းမာရေးပြည့်စုံနိုင်ကြပါစေနောက်ထပ်သင်ခန်းစာတွေမှာပြန်လဲဆုံတွေ့ကြမယ်เนาะအဲ့တော့ဒီသင်ခန်းစာလေးကကိုယ့်အတွက်အကျိုးရှိတယ်ကိုယ့်အသုံးဝင်နေဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကိုလည်းကိုဒီသင်ခန်းစာလေးကို share ပေးဖို့မမေ့ပါနဲ့เนาะအားလုံးပဲပညာဒါနအနေနဲ့ကိုယ့်အတွက်အရေးကြီးသလိုသူတို့အတွက်လည်းကိုမသိပြီးသားမသိရသေးတဲ့ file လေးတွေဖြစ်ခဲ့မယ်ဆိုရင်တကယ်ကိုပဲကိုကပညာဒါနအနေနဲ့အကျိုးတရားမှုရရှိပါတယ်เนาะအားကြောင့်မလို့ share ရဲ့ video file လေးတွေကို like and share လေးလုပ်ပေးကြပါအောင်เนาะအားလုံးပဲကျေးဇူးတင်ပါတယ်ရှင်